Yo, Daniel Ewing! Shit, man! Let up, let up, yeah, Saki, yeah, Nick, on sound, no? Daniel Ewing, let me yell, yo! I see him at that hall, no? I want to go on, Daniel, move 11 years, you know, tomorrow. Okay, no, Ewing, what is it, no, the. ကားရိုင်းထောင်းတက်ပြီးဝင်းဒိုးမတက်တော့ဘူးဝင်းဒိုးလည်းမတက်တော့ဘူးပါဝါလည်းမလာတော့ဘူးပေါ့နော်အဲ့အချိန်မှာကျွန်တော်တို့ဒီပါဝါပြန်လာတဲ့စတေ့ပြန်ဖြစ်သွားပြီမဲ့ကျွန်တော်တို့ပါဝါပြန်လာတဲ့စတေ့မှာကျွန်တော်တို့အမ်2လက်ဒီတက်မတီတော့အမ်2မတီတော့ကျွန်တော်တို့ဟာတင်းနဲ့ဆန်းတော့လေဟာတင်းဒီတက်မတီတော့ဘူးနော်ဘာကြောင့်လဲဘာကြောင့်လဲအခုအဲ့ဒါစတေ့ကိုပြန်လိုက်တယ်နောက်ပြန်ဆ